မြန်မာနိုင်ငံမှာကလေးတငယ်တိုင်းပညာသင်ကြားနှံရေးနဲ့ဆင်းရဲမွဲတေမှုလျှော့ချရေးကိစ္စတွေကိုဆောင်ရွက်နေတယ်လို့အစိုးရအာဏာပိုင်တွေကပြောပါတယ်။ဆင်းရဲနွမ်းပါးတဲ့အတွက်ပညာသင်ခွင့်မရဘဲလုပ်ငန်းခွင်ဝင်ခဲ့ရတဲ့ဆက်ကျော်သက်တဦးရဲ့ဘဝအကြောင်းကိုဆောင်းပါရှင်ခင်စီတာကတင်ပြထားပါတယ်ရှင်။စီရဲမွေတီမှုရှော့ချရေးကျောင်းနေအရွယ်ကလေးရန်ကျောင်းနေနိုင်ရေးဆိုတဲ့ကြွေးကြော်တမ်းများကိုအခုပြောင်းလဲလာတဲ့အရက်သားအစိုးရလက်ထက်မှာပုံမူကြလာရပါတယ်။ညောင်ညွန့်နယ်မှာနေထိုင်တဲ့မိကြီးဟာပညာသင်ကျောင်းမှုကိုရန်နာပြီးမိဘတွေရဲ့ထမ်းလုပ်ငန်းမှာဝင်ရောက်ကူညီလုပ်ကင်ပေးနေရပါတယ်။အညာဒေသတစ်ခွင်မှာထမ်းလုပ်ငန်းဟာဒေသခံတွေအတွက်အဓိကအားကိုးအားထားပြုရတဲ့အသက်မွေးရန်ကျောင်းဖြစ်ပါတယ်။အများစုကထမ်းပိုင်ရှင်စီမှာထရုံအငါးစနစ်နဲ့လုပ်ကင်ကြရတာပါထမ်းပိုင်ရှင်ကထမ်းတော့ကိုလုပ်ကင်ခွင့်ပေးပြီးထမ်းလုပ်သားနဲ့ထမ်းပိုင်ရှင်တို့အချိုးရူဝင်ဝေခွဲဝေယူကြရတာလည်းဖြစ်ပါတယ်ဒါပေမဲ့ထက်ညက်အထွတ်နှုန်းနဲ့ရောင်းချရတဲ့ဈေးနှုန်းပေါ်မူတည်ပြီးမိသားစုဝင်ဝေအနေအထားဖူလုံမှုကိုဖြစ်စေတာပါအများအားဖြင့်ထမ်းလုပ်ငန်းဆိုတာမိသားစုတစ်စုလုံးကလေးပါမတန်လုတ်ကိုင်းနိုင်မှနေ့စဉ်စောင့်ဝင်နေပြည်လည်နိုင်တဲ့လုပ်ငန်းမျိုးဖြစ်ပါတယ်။ဒါကြောင့်မိကြီးဟာထမ်းလုပ်ငန်းခွင်လေးကိုရောက်ရှိနေရတာပါ။မိကြီးရဲ့လွန်ခဲ့တဲ့6နှစ်ကပုံရိပ်တွေဖြစ်ပါတယ်။အဲ့ဒီအချိန်ကမိကြီးဟာမိဘကိုကူညီရင်းကျောင်းသင်ကန်းစာများကိုသင်ယူကြက်မှတ်နေတဲ့အချိန်ဖြစ်ကြပါတယ်။အဲ့ဒီအချိန်ကမိကြီးဟာမိဘတွေကိုကူညီရင်းကျောင်းသင်ကန်းစာများကိုပျော်ပျော်ရွှင်ရွှင်ကြက်မှတ်နေတဲ့ပျော်ရွှင်တဲ့ကလေးငယ်တူဖြစ်ပါတယ်။ဒါပေမဲ့အခုချိန်မှာတော့မိကြီးဟာမိသားစုရဲ့သမီးကြီးဖြစ်တာကြောင့်သူရဲ့ညီမလေးတွေပင်ကြားတင်ကြားနိုင်ရတဲ့မိဘတွေကိုကူညီလုပ်ကင်ပေးနေရတဲ့ထမ်းလုပ်သမားတယောက်ဖြစ်နေပါပြီ။သူရဲ့ညီမလေးတွေပင်ကြားတင်ကြားနိုင်ရတဲ့သူရဲ့ပညာရေးရည်မှန်းချက်ကိုလည်းရပ်နားလိုက်ရပါတယ်။အခုမျိုးကောင်းနေအောင်တမီးကဘာလုပ်မလဲ။နောက်ကြလို့ရှင်။အဲ့လိုဟွာဈေးရောင်းတော့ဘာရောင်းမလဲ။မကြီးရတော့ဘာခုရောင်းနေစင်းဟိုချက်စီအဲ့လေးတွေဘာတမီးကဘလို့ဖြစ်ရမယ်လို့ပြောလဲ။ဆရာမဖြစ်ရမယ်လို့ပြော။ကာလာချောင်းတမီးအောင်ဘာလုပ်မလဲ။ဟမ်တမီးအောင်ကြီးလိုက်ဘာလုပ်မလဲ။ကြီးအောင်မ။မိကြီးလိုကလေးငယ်မျိုးကိုအညာဒေတာအနက်မှာတွေ့မြင်ရနိုင်ပါ रे ။မိဘတွေရဲ့အသက်မွေးမ်းကြောင်းလုပ်ငန်းကရတဲ့ဝင်ငွေဟာစောင်းဝင်နေအတွက်ဖူလုံမှုရှိတာကြောင့်ကလေးငယ်တွေကိုပညာရေးနဲ့အလန်းဝေးစေခဲ့တာလည်းဖြစ်ပါ रे ။မိကြီးလိုထမ်းလုပ်ငန်းခွင်မှာမိဘတွေကိုလုပ်ကင်ဆောင်ရွက်ပေးနေရတဲ့အလုပ်သမားတွေဟာမကြမီအရွယ်ရောက်လာကြမှာလည်းဖြစ်ပါတယ်။ကြီးပြင်းလာမဲ့သူတို့ဘဝမှာဘဝလုံခြုံမှုရှိစေမဲ့အသက်မွေးမ်းကြောင်းလုပ်ငန်းမျိုးကိုလုပ်ကင်ဆောင်ရွက်နိုင်မဲ့အနေအထားကတော့သူတို့ရဲ့ဘဝတွေမှာဝေးကွာလျက်ရှိကြောင်းကိုတင်ပြလိုက်ရပါတယ်ရှင်။